Hi အားလုံးပဲမင်္ဂလာပါခင်ဗျာအခုညမှာတော့ကျွန်တော်ဆက်ပြီးတော့တင်ဆက်ပေးချင်တာကတော့ဗောနော်ဒီအောင်စရစစ်ကြောင်းဘယ်ချိန်နေရောက်နေပြီလဲဘယ်နာရောက်နေပြီလဲဆိုတာကိုဘိုးကြီးထမြင့်တို့ပြောထားတဲ့သတင်းလေးဗောနော်ဒါအပြင်သူကမိုးရင်းမှာဗောနော်ဒီတော်လိုင်းဖွဲ့သားတွေကသူတို့ရဲ့အားသာချက်တွေရှိပေမဲ့ဗောနော်စစ်ကောင်စီကလည်းဘယ်လိုပြင်ဆင်ထားနိုင်လဲဆိုတာအကြောင်းကိုဆွေးနွေးထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာဒီရှမ်းပြည်နယ်သတင်းဌာနတစ်ခုဖြစ်တဲ့ဒီရှမ်းသတင်းဌာနနေဗောနော်သူအခု SSPP နဲ့ TNLD ဂျားကပြဿနာလေးတွေကဘာကြောင့်ဖြစ်တာလဲဆိုတာရေဗောနော်သူတို့လူမျိုးအမျိုးသားရေးကိစ္စတွေတွားတဲ့အချိန်မှာဘုံရန်သူကိုမှုသွားကြပြီလားဆိုပြီးခေါင်းစဉ်နဲ့သူတို့ဆွေးနွေးထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးဘိုးကြီးထက်မြတ်တို့ဒီမအောင်စရစစ်ကြောင်းရဲ့အခြေအနေလေးပြောထားတာလေးကိုကျွန်တော်တစ်ချက်လောက်တွားပြီးမှ reaction လုပ်ကြည့်လာအောင်နော်ကူရောမြောက်ရီကဘာဖြစ်နေလို့လဲမြောက်ရီကတကယ်တည်းအဲ့မြောက်ရီကြောင့်ပြောရင်ကျွန်တော်လည်းနည်းနည်း over တော့ဖြစ်လာတယ်မြောက်ရီကတကယ်ပြောရင်စစ်တပ်ကအခုပြန်ကိုမရသေးဘူးမရသေးဘူးစစ်တပ်ကမရသေးဘူးစူးစမ်းသေးတာစစ်တပ်ကပြန်မရသေးဆိုတာအခုမြောက်ရီမှာဘယ်အင်အားရရှိသူတို့သိတာပဲအဲအဲအဲ့တော့အဲ့အင်အားတွေရှိရတာနဲ့မြောက်ရီကိုဘာလို့ဒီစစ်ကြောင်းလွတ်တာလဲအဲအဲသူတို့ဒီဟာကိုထိန်းချုပ်ဖို့စူးစမ်းနေတာသူတို့ထိန်းချုပ်မှုလွတ်နေတာမြောက်ရီကိုသူတို့မပိုင်သေးဘူးမပိုင်သေးလို့မပိုင်သေးလို့အဲ့ကြောင့်ရှိလာတဲ့အခွဲကိုလည်းသူတို့ယုံကြည်ဘူးအဲအဲအဲအကြောင်းလို့ဒီနေရာထိကိုစစ်ကြောင်းလွတ်ဖို့အတွက်ကိုသူတို့ပြင်ဆင်တာဟုတ်တယ်အဲဟာပေါ်မှာဘာမှဘာမှခံစားရဘာမှခံစားမနေဘူးအဲ့တော့သူတို့ကခြေရလို့နော်ကျင်းတဲ့မြောက်ရီကိုသူတို့ပြန်ပြီးတော့မှသူတို့အပြေအဝထိန်းချုပ်ဖို့အပြေအဝထိန်းချုပ်ဖို့ဆိုတဲ့ဇာကားထဲမှာပါဝါရီဘာလို့ဆိုတော့သူတို့မြောက်ရီကသူတို့နေမြင်မဟုတ်ဘူးဟုတ်ဟုတ်ဘာလို့ဆိုတော့ကြံတဲ့လူတွေထိန်းချုပ်တတ်တာဟုတ်တယ်အဲ့တော့ကြံတဲ့လူထိန်းချုပ်တတ်တဲ့ဟာကိုလည်းအရင်စိတ်ထဲမှာအရင်မခံစားနိုင်ဘူးဒါကိုရီးယားဒါအဆုံးထိမပြောသေးအဆုံးထိမပြောသေးဘူးပေါ့နော်အဲ့ကိုရီးယားတစ်ချိန်ချိန်မှာကိုရီးယားမိဖက်ဖြစ်နေတယ်ဖြစ်လာနိုင်တယ်ပေါ့နော်အဲ့ဒါမျိုးတွေကဒါတလောက်တော့အရင်ဘက်တော့ပြောပြပေးတာပေါ့အဲ့လိုမျိုးပေါ့အဲ့ဒီရွေးချယ်နဲ့လာတဲ့အောင်စရာကြီးကဘာလို့ဆိုတော့သူကပြီးရင်ကိုကဲတာကဆိုဝင်းကိုတိုင်ဟုတ်ဆိုဝင်းကိုတိုင်ကိုကဲပြီးတော့မှသူကဒီဟာဝါဖြစ်တာလာတော့ဒီကွန်ကရစ်တော့သူတို့ကွန်ကရစ်မျိုးတော့ပြန်ပြီးတော့ရသွားတယ်ပေါ့နော်ကွန်ကရစ်မျိုးရပြီးတော့မှကွန်ကရစ်ကနေဒီဘက်ကိုလုံးဝကိုထပ်ပြီးတော့မတက်နိုင်ဘူးပေါ့မတက်နိုင်တဲ့ခါကျတော့ तू อ่ะအဲ့မှာပါလာတဲ့အင်အားတွေဟိုဟာတွေကိုကြည့်မယ်ဆိုလို့ရှိရင် तू อ่ะကြီးပါတယ်ကြီးတက်ခြေလင်တက်ပါတယ်ပြီးလို့ရှိရင်တင့်တန်ချက်ကလေယုံတက်တွေပါတယ်လေယုံတက်တွေမျိုးစုံပါတယ်ဟုတ်နော်ပြီးလို့ရှိရင် drone ဆိုလဲသူတို့တီးတဲ့ဖွဲ့ထားတဲ့တက်ဖွဲ့ကိုယ်တိုင်ပါတယ်ပြီးလို့ရှိရင်လေကြောင်းကနေလဲသူတို့ fighter jet တွေဒါမတုံးနိုင်ဒီဟိုဘောဝိုင်းတွင်းနဲ့နေစဉ်နေပါသူကကျဲပြီးတော့မှခြိတက်လာအဲဘလို့မှမရလန်လန်လန်သွားတယ်အဲကျွန်တော်အလစ်အငိုက်ပေါ့နော်အလစ်အငိုက်ကျွန်တော်ကဒါအကုန်လုံးအခုချိန်မှာဆိုတွတ်ထားတယ်မူရစီရောက်ပြီဆိုမှာအခုဖွဲ့တွေတာပြီဒါမျိုးတော့တွတ်ထားတယ်ပေါ့နော်အဲကျွန်တော်တစ်ဖက်ကလည်းအဲ့လိုမျိုးသေးကြပေါ့စဉ်းစားထားမှာပေါ့နော်ဒါကျွန်တော်တို့မသိလိုက်ပဲနဲ့ဒါသတိမထားမိမဲ့အရာတွေပြန်မတွေ့ထားဘူးเนาะကိုဘက်ကကြာကျွန်တော်ပေါ့ပေါ့လေးတွေးလိုက်တဲ့အခါဟိုဘက်ကဒါကိုအခွင့်အရေးယူတာမျိုးတွေတော့မဖြစ်စေချင်ဘူးပေါ့เนาะနောက်တစ်ခုကသူကစစ်တပ်ရဲ့ဒါလုံရုံလုံစင်ထဲမှာသူကဒီကတိုးလို့မရဘူးဆိုရင်သူကဝိုင်းဘက်ပိတ်ဆို့တဲ့ညကိုတုံးတယ်ပေါ့เนาะဝိုင်းဘက်ပိတ်ဆို့တဲ့ညကိုတုံးတယ်ဆိုတော့ဒီအဖွဲ့မှာဒီလိုတိုးလို့မရဘူးဆိုရင်တစ်ဖက်ကနေဘယ်လိုလှည့်ပြီးပိတ်ဆို့မလဲဘယ်လိုလှည့်ပြီးတော့ဒီဘက်ကိုပြန်ချိန်မုံမလဲဆိုတော့ဒီလမ်းမျိုးကိုတွင်းတွင်းကျယ်ကျယ်တုံးတာဆိုတော့အဲဥစ္စာလေးကိုလည်းသတိတော့ထားသင့်တယ်ပေါ့เนาะပြီးတော့ကျတော့ကျွန်တော်တို့တေချာလာကတော့ဒီကောင်းနေနေပြီးမကြွမ်းဘူးကျွန်တော်ဘက်ကနေမိကန်တက်သေးတာတုံးလာပြီဆိုရင်ဒီကောင်းနေဒီထပ်ပို့ပြီးအချိန်နေသိုးဖို့ပဲရှိတယ်ပေါ့နော်အဲ့တော့ကျတော့ကျွန်တော်တီးရတဲ့လောက်ပါလေအခုဆိုရင်ဒါပြောပြပေးတဲ့အတွက်ဘုံဘုံလည်းကျေးဇူးတင်တယ်ပြီးတော့ခုနလိုပေါ်ပေးတဲ့အတွက်လည်းကျေးဇူးတင်တယ်ပြီးရင်ကျွန်တော်ပေါ့သူတို့ကတို့ဘိုင်းနဲ့ဆက်ကလေးတော့ drone က drone ကိုတွင်းနေရဆက်တုံးနေတာကတို့တော်လိုင်းတက်ဖွဲ့ရဟုတ်တယ်ဟုတ်တယ်တွင်းနေကြရဆက်တုံးနေတာဟုတ်တယ်နော်တော်လိုင်းဖွဲ့ဆက်တုံးနေတဲ့အချိန်မှာတို့တို့မှဒီဟိုဘိုးအစီဝါတို့ဒီတုံးတက်ခွေတိုက်ပွဲမှာတော့ထုတ်ပြထားတယ်ဒါဘာကြီးလဲกว่าဆိုမဲမဲကြီးဟုတ်ဟုတ်မဲချာဟုတ်အဲအဲ့ကောင်က drone gun ပေါ့နော်ဒီကောင် drone gun အဲ့တော့ဒီတော်လိုင်းတက်ဖွဲ့က drone ဆက်တုံးတဲ့ချိန်မှာဆက်ကဆ drone gun တုံးတယ်ဟုတ် drone gun နဲ့ဆွဲချတယ်ဆွဲချပြီးတော့မှသူဒီဟိုဟာနဲ့ဟို controller နဲ့ဒီဟိုဟာနဲ့ပေါ့ဒီဒီ drone နဲ့ဟိုအဆက်ပြတ်သွားအောင်လို့သူက drone gun နဲ့ဆွဲချလိုက်ဆွဲချတဲ့အခါကျတော့ကိုရီးယားတော်လိုင်းတက်ဖွဲ့ကဘာထက်ပြီးစဉ်းစားလဲအဲ့ drone gun ကိုလွတ်အောင်ဘယ်လိုလုပ်မလဲ။ဟုတ်။ဒီလမ်းကရှိလား तू ကထက်ပြီးတော့မှထက်ပြင်းတယ်။ तू တို့အစ်မြင့်မလိုက်။ तू တို့တွေးခေါ်တယ်ထက်မြင့်တယ်။အဲ့ချိန်မှာစကားသားဘာထက်တော့လဲ jammer ။ဟုတ်။ jammer ထက်တော့လား drone gun မဟုတ်တော့ပဲ jammer ထက်လို့လား။ jammer ကြီးတုံးလိုက်တော့ဇီးဝေကန်ထက်ပါဝင်သွား။အဲအဲ့တော့အဲ့ဒီ jammer ကိုတော်လိုင်းတက်ဖွဲ့ကဘယ်လိုလုပ်ရမလဲဆိုတော့ထက်မြင့်ပြီစဉ်။အဲ့တော့တယောက်နဲ့တယောက်ကမင်းဒါလုပ်လိုက်ရင်မင်းကမြင့်အောင်ဘယ်လိုလုပ်ရမလဲ
မင်းတို့ငါတောင်းဘယ်လိုလုပ်ရမလဲဆိုတဲ့ဟာအမြဲတမ်းတွေးခေါ်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ကစကားစဒီလိုလုပ်လာမယ်ဆိုလို့ရှိရင်စကားစတဲ့တောင်းငါတို့ကဘယ်လိုလုပ်ရမလဲဘယ်လိုတွေးရမလဲဆိုတဲ့ဟာလေးကိုလုံးစစ်ချင်းနဲ့ရည်ရွယ်ချက်နဲ့ဒီဟာကိုပြောတယ်လို့ပြောချင်တာပေါ့နော်အဲတော့ဟိုသူတို့ကလည်းတမျိုးတည်းမှာဆိုဆရာကြီးလားဘာဖြစ်လာညာဖြစ်လာဟောဒီကငွေဘူးငွေဘူးပဲအဲ့တော့ဒီအောင်ရနဲ့ပတ်သက်ပြီးတော့ဒီလောက်ပေါ့နော်တီးထားတဲ့အကြောင်းအရာလေးတွေပြီးလို့ရှိရင်သူကအင်အားကိုလည်းသူတို့ရှိတဲ့တော့အလုံးရင်းတော့ပြင်ဆင်ပြီးတော့ခြေတဲ့ဖို့တော့ရှိရဲဒါပေမဲ့ရှေ့ကဘာမှကြိုပြေးမလာဘဲနဲ့တော့သူတို့မြေပြင်တက်မပါဘဲနဲ့ဘလို့မှဆင်မပြေမြေပြင်တက်ကလည်းဒီခုအချိန်ဒီမှာသူတို့ထင်တယ်လို့သုံးနိုင်မယ့်အချိန်ဒီလုံးဝမရှိအဲ့တော့ line ပေါ်မှာ၄လုံးကြွားတာတွေပါရတော့သူတို့တော့၄လုံးကြွားတယ်လေတပုံရိုက်ပြီးတော့ဘယ်ရောက်နေပြီလဲဆိုတာတိတယ်နော်လေအဲ့ဒါနောက်ဆုံးပုံပြစ်သွားတာအဲ့တော့ကျွန်တော်တို့ဒါကျွန်တော်ဒါအောင်ရက်ပတ်သက်ပြီးတော့ဗောနော်ဒီရက်ထဲမှာအဲချို့ဒါကျွန်တော်တော်လန်ပြည်သူတွေကတိကျနေကြတဲ့ဟာတွေပြီးရင်ငြိမ်နေတော့ဘာဖြစ်လို့လဲဘာလို့လဲဆိုပြီးတိကျနေကြငြိမ်နေတာမျိုးတော့မဟုတ်ဘူးတော်လန်တပ်ဖွဲ့တွေဘက်ကလည်းထောက်ရှားမှုတွေရှိတယ်အများတန်းစူးစမ်းနေကြတယ်အဲစစ်တပ်ဘက်ကလည်းလှုပ်လှနေရှိတဲ့ဟာတွေကိုကျွန်တော်အခုဆိုတာဘုံလဲပြောပြပြီးသွားပြီဖြစ်တယ်ဗောနော်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့လုံးကြရှိတဲ့ဟာကိုဆက်လုံးမယ်ကဲဒါကတော့ဘွေးထမြတ်တို့ဆွေးနွေးထားတဲ့ဟာတွေရတယ်ဗောနော်ကျွန်တော်လိုချင်တဲ့အပိုင်းလေးဖြတ်ထားဖြစ်ပါတယ်နော်အဲ့တော့ concrete မြို့ကိုတော့လိုရသွားတယ်ဗောနော်ထပ်ပြီးတော့မကြော်သေးဘူးနော်တော်တော်လေးကိုလန်ကြသေးတယ်ဗောနော်အဲ့လိုမျိုးပုံစံလေးနဲ့ပြောထားဖြစ်ပါတယ်အဲ့တော့မောင်စဲကစစ်ကြောင်းကတော့မြောက်တီကိုမရောက်နိုင်သေးပါဘူးနော်ဘယ်တော့လာရှိပြီလဲမသိနော်ဒါတော့မြောက်ရီဒီမောင်စရစစ်ကြောင်းရဲ့အခြေအနေဖြစ်ပါနော်နောက်တဲ့ဒီ SSPP နဲ့ TNL ကြားရဲ့ပြဿနာကအခုကပြည်သူတွေအားလုံးလည်းသိတယ်ဗောနော်ဒါပေမဲ့ဒီဥစ္စာကဒီစကားစမိမွေးတဲ့ဟာလည်းပါတယ်ဗောနော်ဒီကိစ္စတွေဖြစ်တဲ့အပေါ်မှာဒါအပြင်သူတို့ထဲမှာလည်းဒီမျိုးသားရေးကိုသူတို့ကပို့ပြီးတော့ဒီဘုံရံသူကိုတိုက်ရမယ်စာမျိုးသားရေးကိုဦးစားပေးနေလားဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးထားတဲ့သူတို့ရှမ်းသတင်းဌာနဗီဒီယိုလေးကိုလည်းကျွန်တော်ကတင်ပြပေးချင်တာဖြစ်ပါတယ်နော်အဲ့တော့ဒီရှမ်းခွဲတွေကလည်းအရေးကြီးပါတယ်နော်တော်လိုင်းမှာသူတို့ကနေစပြီးမှဒီမြုပ်သွင်းတိုက်ပွဲကြီးကြီးမားမားအောင်ပွဲတွေရထားတာဖြစ်တဲ့အတွက်ပေါ့နော်သူတို့ကွဲလို့မရဘူးနော်အဲ့တော့သူတို့ရဲ့အခြေအနေလေးတွေဘာကြောင့်ဖြစ်တာလဲဆိုတာလည်းကျွန်တော်တို့တွားပြီးမှ reaction လုပ်ကြည့်လောက်နော်ဒီတလကခုချမ်းချမ်းဖြစ်တဲ့ဖြစ်ရက်တွေကလည်းတော်တော်များတယ်ပေါ့နော်ဒီရှမ်းပြည်သွင်းမှာဆိုရင်မတိက28ရက်နေ့မှာဆိုရင်တော့ဒီနတ်ခမ်းမြို့မှာဖြစ်သွားတဲ့ဖြစ်စဉ်ဆိုရင်တိုင်းဒါနဲ့ကန်ချင်းပေါ့နော်ဒီနှက်ခမ်းမှာရှိတဲ့ DNA တက်သားက SSPP ရဲ့တက်သားတွေကိုလက်နက်ကန်ဆောင်ခွင့်မပြုဘဲနဲ့ဒီမူဆယ်ဖက်ကိုရွှေ့ပြောင်းခိုင်းနေဆိုတာလေးကအရန်ကိုတတင်းကကြီးသွားတယ်ပေါ့နော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုများဖြစ်တာလဲပေါ့ဒီဟာနဲ့ပတ်သက်ပြီးတော့ကိုဆိုင်မွန်နည်းနည်းတော့တုံ့တက်ပေးပါဟုတ်အတိကကတော့ကျွန်တော်တို့ကတတင်းဓမ္မဆိုတော့တတ်နဲ့မပတ်သက်ဘူးဒါပေမဲ့တတင်းရဲ့ညီကွင်းနဲ့ကြည့်မယ်ဆိုရင်တော့တည့်အချက်ကတော့ဒီမြောက်ပိုင်းမှာဖွဲ့စည်းထားတဲ့မဟာမိတ်ခုနှစ်ဖွဲ့ကြားထဲမှာကမဟာမိတ်ပေါ်လစီဆိုတာတိတိပပကျွန်တော်တို့လေ့လာတာမရောက်ရှိသေးဘူးပေါ့เนาะအဲ့ဒါတိအချက်နေ့အချက်ကတော့ဒီ policy ရှိလားမရှိလားတော့မပြောတတ်ဘူးဒါပေမဲ့စီရင်အားကြီးထွားလာတယ်နေမြေပိုင်ဆိုင်မှုတွေနေမြေအားပြိုင်မှုတွေရှိလာတော့ဒီဟာကထိတ်တိုက်တွေ့ဆုံမှုတွေဖြစ်လာတယ်ဒီ SSPP တပ်ကနေသူ့ရဲ့တပ်သားတွေကို TNL ကနေပြီးတော့မှလက်နဲ့ချခိုင်းနေထောက်လာဒီဆောက်လို့ရေးကားပေါ်တင်ပြီးတော့မှမူစစ်ဖက်ကိုပုတ်ခိုင်းနေဆိုတဲ့ဟာကတော့တဲ့အချက်ကျွန်တော်မြင်မိတာကSSPP ဒီကျွန်တော်တို့တင်းလိုက်နေနေပေါ့နော်လိုက်နေကြီးနဲ့လိုက်စုံဆိုင်နေပြီးရှိရတာကတဲ့အချက်က SSPP ရဲ့ထိပ်ပိုင်းကနေပြစ်ခွန်မပေးဘူးဆိုလိုတာကဒီရှေ့တန်းစစ်မျက်နှာမှာစစ်ရေးစီမံကုကဲဖို့ထိန်းချုပ်ထားတဲ့အချိန်မှာ DNA တွေကအင်အားအလုံးရင်းနဲ့ဝင်ပြီးတော့မှတင်းလိုက်တဲ့တစ်ဖက်ကလည်းဒီလိုတွေကမဟာမိတ်တွေဖြစ်တယ်အဲ့လိုနေထားပေါ့နော်ဒါတစ်ချက်နောက်ထပ်တစ်ချက်ကတော့ဒီ TNL ကအင်အားကြီးထွားလာတယ်ရှီလီမြစ်ဝါမှာရှိတဲ့ SSPP တပ်ကဘယ်လောက်ရှိလဲဆိုတာကျွန်တော်တို့လည်းမခံမှန်းတက်ဘူးပေါ့နော်အင်အားမများတလို့ဆုတ်သွားလဲဖြစ်နိုင်တယ်ဒီလိုအနေထားကြောင့်ကျွန်တော်ထင်တာကတော့တို့ကအချင်းချင်းမဟာမိတ်တွေဆိုတော့တို့ဆွေးနွေးရလိမ့်မယ်လို့တော့ထင်တာပဲဘာဆိုတော့နကူကလေးကဒီ TNL ရော SSPP ရောစတင်ဖောက်ပေါက်ပွားလာတော့မှဆိုရင်လည်းဒီမဟာဒေဝီဇောင်းနန်းခမ်းနဲ့ပတ်သက်ဆက်နွယ်ပြီးတော့မှတက်တွေထူထောင်လာကြတာကိုတပြိုင်နက်တည်းပေါ်လာတဲ့တက်တွေဆိုတော့နကူကလေးကလည်းတို့တွေက
မဟာမိတ်တွေဆိုတော့ဘာဘယ်လိုရှင်းရှင်းပြီးတော့မှဘယ်လိုခြံတွယ်သွားမလဲဆိုတဲ့ဟာကတော့သူတို့ရဲ့မဟာမိတ်ရဲ့စီမံဆောင်ရွက်မှုပေါ်မှာမူတည်နိုင်မယ်လို့တော့ယုံကြည်တယ်လေနော်ဒီဖြစ်ရက်ပေါ်ကဟုတ်ကဲ့ဒါမဲ့ဒီပြဿနာတွေကိုဖြစ်လာတာလည်းဟောပါဘောနော်အော်တိတ်တော့မကြသေးပါတော့30မိနစ်ခွန်စစ်စေးရေနောက်ပိုင်းမှာဆိုရင်လည်းဒီရှမ်းမြောက်ရဲ့ပြฏิပခါကပုံစံတစ်တွေပေါ်လာတာကိုတွေ့ရတယ်ပေါ့နော်ဒီဂိုင်းတာနဲ့နှစ်ကင်ချင်းချင်းကြားမှာလည်းဒီပฏิပခါတွေဖြစ်ကြတယ်ဒါစိတ်ဝမ်းတွေကွဲကြတယ်ပေါ့နော်ဒီဟာကိုကြည့်မယ်ဆိုရင်ဒီစစ်ကောင်စီကနေရဲ့အကွက်ချထားတဲ့အထဲကိုဟိုပုံစံထဲကိုများဟိုရောက်သွားတာလားပေါ့နော်ဒီဟာတော့ကောင်းကောင်းတာမကင်တွင်နိုင်ခဲ့မယ်ဆိုရင်ပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့ကိုဆိုင်မကောင်ဘယ်လိုလဲဒါကတော့မလွဲမတွေ့ရောက်မှာပဲအမဒီ2008တုန်းကဆိုရင်ကိုကောင်တက်ဖွဲ့နှချမ်းကွဲရတာကအဲတုန်းကနာဖပေါ့သူကပြောလဲဆိုတော့ပယ်မျိုးနွယ်နဲ့ဖုံမျိုးနွယ်ဒီပယ်အိမ်ရဲ့မျိုးရိုးနဲ့ဖုံအိမ်မျိုးရိုးနဲ့ပြဿနာတက်တော့သူကပယ်မျိုးရိုးကိုပိုင်းပေါ့နော်ပိုင်းဆောင်ချင်းနဲ့ဖုံကြချင်းပေါ့နော်ဒီမိသားစုနှစ်ခုဒီရဲ့မတဲမှုကိုအခွင့်ကောင်းယူပြီးတော့မှအဲ့အချိန်တုန်းကတော့နေချားဆောင်တတ်နေချားဆောင်တတ်ဆိုဖြီးပြီးလောက်ခိုင်းတာလေနော် BGF ဖြီးပြီးလောက်ခိုင်းတယ်ဖုံချရှင်ကလက်မခံတော့ဘိုက်ဆောက်ချင်းကလက်ခံလိုက်တယ်လက်ခံလိုက်တော့ဘိုက်ဆောက်ချင်းကိုကိုကောင်ဥက္ခရတင်မြောက်ပြီးတော့မှစင်အားလုံးရင်းနဲ့အဝင်ချသွားတယ်ဝင်ချပြီးတော့မှကိုကောင်တက်တယ်အကုန်လုံးကိုတိုက်ထုတ်ဖြစ်တယ်အခုကဒီ2001တုံညာနှစ်ခုစစ်စင်ရေးကြောင်းဒီကိုကောင်တက်ဖွဲ့တွေကသူ့အဖေဆုံးရှုံးသွားတဲ့နေမျိုးတွေကိုသူကပြန်လဲပြီးတော့မှထိန်းချုပ်အိမ်ခွင့်ရတယ်ပြီးခဲ့တဲ့ပတ်တုန်းကပဲကြေညာထုတ်ပြန်ကြေညာတယ်သူတို့ထိန်းချုပ်တဲ့နေမြေထဲမှာမြန်မာစစ်တပ်စစ်ကောင်စီစကားကလုံးဝကိုရှင်းထုတ်နိုင်ခဲ့ပြီဆိုပြီးတော့မှထုတ်ပြန်ကြေညာချက်လုပ်တယ်လေအဲ့ဒါကိုကျွန်တော်တို့ကြည့်ချင်းအဖြစ်ဒီစစ်ကောင်စီကတော့အိမ်ချက်ချင်းဦးမဲတုတ်ပြီးတော့မှတိုက်ခိုင်းတာကသူတို့တလေပဲအခုတကယ်တမ်းဒီစစ်ကောင်စီကိုတော်လန်တိုက်ခိုက်နေတဲ့ဒီကာလမှာဒီမဖြစ်သင့်တဲ့ဒီတိုင်းရင်သားတိုက်ခိုက်ရေးတွေဖြစ်လာလို့ရှိရင်တော့စစ်ကောင်စီအတွက်တကယ့်ကိုမဟာထပ်ပေါက်တကယ့်ကိုအခွင့်အရေးကိုရပ်သွားနိုင်တယ်ဒါတော့မှဒီကြားထဲမှာကြည့်ပါလားဒီ SSDP နဲ့RCSS နဲ့လည်းဒီမေလာထဲမှာတိုက်ပွဲဖြစ်ပွားတာတွေရှိတယ်တစ်ဖက်တစ်ဖက်နဲ့တစ်ဖက်ပြန်ပြန်ညှိုးချတာတွေလည်းရှိတယ်ဒီအပေါ်မှာလည်းစစ်ကောင်စီကသူကအားတာတဲ့ဘက်ကနေပြီးတော့မှလက်နက်ကြီးကိုဝမ်းပစ်တော့သူကတဖက်ကလည်းတရားတစ်ဖွဲ့တည်းပဲဆိုပြီးတော့မှတချင်းအောင်ချင်းမဖြစ်အောင်စစ်ကောင်စီကတော့အမြဲတမ်းလှုပ်အခွင့်ကောင်းဝင်ယူလင်းရှိတယ်တဖက်ကိုကူပြီးတော့မှတိုက်နေပါတယ်ဆိုတဲ့ဟာပေါ့နော်အဲ့လိုအနေထားပေါ့နော်ဒါကြောင့်မလို့ပြန်ပြီးတော့ပြောရလို့ရှိရင်လည်းဒီတကယ်တကယ်တမ်းဒီ KIA နဲ့ TNLA နဲ့ပဲတိုက်ပွဲဖြစ်ဖြစ် KIA နဲ့ MNDA နဲ့ပဲတိုက်ပွဲဖြစ်ဖြစ် TNLA နဲ့ SFPP နဲ့တိုက်ပွဲပဲဖြစ်ဖြစ်တကယ်ကိုဒီစစ်ကောင်စီအတွက်တကယ်ကိုအတက်ရှူပေါက်ဖြစ်သွားစေနိုင်တဲ့အခွင့်အလမ်းဖြစ်သွားမှာပေါ့နော်ဟုတ်ကဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီလက်နက်ကင်တွေရအောင်ဘယ်လိုရှောင်ရံဆောင်ရံတွေလုပ်ထားဖို့လိုအပ်လဲပေါ့နော်အခုဆိုရင်ဒူးလို့အချင်းချင်းကြားမှာဆိုရင်တော့စိတ်ထဲမှာပေါ့ခရယာင်းနဲ့ DNA တွေရောခရယာင်းနဲ့ MND ရောဖြစ်နေဆိုတော့လေဒီရဲ့ကြားထဲမှာဒူးလို့ဘယ်လိုလုပ်ဆောင်ဖို့လိုအပ်လဲဆိုတော့ပေါ့အတိကကတော့ကျွန်တော်တို့ဒီရှမ်းနှစ်တပ်ကိုကြည့်လို့ရှိရင်ဒီရှမ်းတောင်ပိုင်း SSA နဲ့မြောက်ပိုင်း SSA ပေါ့နော်အဲရှမ်းနှစ်တပ်ကိုကြည့်လို့ရှိရင်ဒီဥပမာရှမ်းလူမျိုးတွေကရှမ်းလူမျိုးတို့ပဲပြောရမလားမပြောတတ်ဘူးနော်ဒီကိုယ့်ရဲ့မဟာမိတ်ကိုယ့်ရဲ့မိတ်ဆွေအပေါ်မှာအယမ်းရင်ကိုတစ်ဆာရှိတယ်အယမ်းရင်ကိုတစ်ဆာရှိတော့ဥမာ RCS ဆွေနဲ့သူက NC လက်မှတ်ထိုးတော့ NC ရဲ့ပေါ်အယမ်းတစ်ဆာရှိနေတယ်ထို့သူ SSPG ကလည်းမြောက်ပိုင်းတောက်ဖက်မှာသူကပါဝင်နေတော့ဒီမဟာမိတ်အပေါ်မှာသူကအယမ်းတစ်ဆာရှိနေအဲ့တော့သူတို့မြောက်တက်ပြက်ပြက်အစင်းရောက်နေပြီစီနောက်ဖက်စလုံးကသူတို့ယုံကြည်တဲ့ဟာကတော့သူတို့ကอู้ยပြီးတော့มาปันเซนทาเซ่เว้ยบ่เนาะดีอขึ้นเยบ่อบ่ดีเล่นเนี่ยไก่ตัดสิตัดสุดแห่หาก็တော့อินอาจีมาล่ะรู้สิยินตู้เยปาวาก็တော့ปยาตัดสมเยเว้ยบ่เนาะไอ้หลูฉินนี่บ่ผิดนี่တော့อตุตกว่าตื่นด้วยนี่ถ่ายพို့สุดแห่หาก็สุดแห่ใส่ท้าบ่เนาะอภิธรรมสู้ใส่ท้าสุดแห่หาก็เนเน่เก้งกว่าดွားပြီးတော့အရင်ဦးဆုံးကကိုကဒီကိုနိုင်ထားတဲ့ဟာပေါ့နော်ကိုရဲ့ဒေတာကိုအရင်ဆုံးထူထောင်မယ်အရင်ဦးဆုံးကတော့ငါတို့ကဒီတွန့်နိုင်ငံကလည်းတောက်လျှောက်ကစီရင်အားတွေနဲ့လည်းအချင်းချင်းအနိုင်ယူတာကြတာကိုအခုဒီ
အုပ်စုတွေကလည်းစစ်ရင်အားတွေကကြီးမားလာတော့ကိုပိုင်းကိုရဲ့အမျိုးသားရေးအတွက်အမျိုးသားအကျိုးစီးပွားရေးအကျိုးစီးပွားအတွက်နေနေထူထောင်လာတယ်ထူထောင်လာတော့ရှိနေတဲ့အတူတကွတုံ့နှဲနေထိုင်လို့တဲ့စိတ်ပုံရံသူဆိုတဲ့ဟာကိုမေ့သွားတာပေါ့နော်ဒီချိန်ကတော့ပုံရံသူဆိုတာဘာတူလဲဆိုတဲ့ဟာပြန်စင်းစားသိနေထို့အတူပဲရှာနေတတ်ကလည်းအဲ့လိုပဲတကယ်မဟာပုံရံသူကဘာတူလဲဒီမြောက်ပိုင်းအဖွဲ့ရရောတကယ်မဟာပုံရံသူကဘာတူလဲဒီပုံရံသူကြီးက DNL ရဲ့တက်က SFP ဖြစ်နေလား SFP ကလည်းဟာဒီပုံရံသူကစကားစကိုမေ့သွားပြီးတော့မှ DNA ဖက်များဦးလဲမလားဆိုတော့စိတ်ထားကိုမေ့ထားတင်ပြီးတော့မှအတိတ်ကကတော့ဒီပုံရံသူကဘာတူလဲလက်တွေ့နှစ်ပေါင်း90ကအာနာကိုချုပ်ကင်လာပြီးတော့လူမျိုးစုအလုံးကိုအဖြစ်နဲ့ချုပ်ချယ်နေတာဘာတူလဲအဲ့ဒီမဟာပုံရံသူကိုပြန်စင်းစားတင်နေလက်တွဲပေါ်ဆောင်တင်နေဒီအတူတကွနေထိုင်ဖို့လေပေါ်ပေါ်ဆဆမထားပဲနဲ့စဉ်းစားတင်နေအခုကပေါ်ပေါ်ဆဆစဉ်းစားပြီးတော့မှစီရင်အားနဲ့လုတ်သွားမယ်ဆိုရင်တော့စိတ်ထဲမှာထိခိုက်သွားလို့ရှိရင်ဒီပြက်ကနာကမဖြေရှင်းနိုင်တဲ့အဆင့်ဖြစ်သွားလို့ရှိရင်တို့ရှမ်းပြည်ကြီးကဘယ်တော့မှငြိမ်းချမ်းတော့မှာမဟုတ်ဘူးရှမ်းကြီးပဲကောင်းကောင်းမွန်မွန်ရှမ်းကြီးပဲဒုက္ခရောက်မှာမဟုတ်ဘူးတခြားလူမျိုးစုတွေလည်းတန်းတူဒုက္ခရောက်နေမှာပဲငကိုကလေးကပညာရေးစီးပွားရေးအဖက်ဖက်ချွတ်ချုံကြနေတဲ့အချိန်မှာအချင်းချင်းကိုစစ်ပြန်ခင်းရတဲ့အဆင့်ဆိုရင်တော့ဒါကမဖြေစင်မဖြေရှင်းနိုင်တဲ့အဆင့်ဖြစ်သွားလို့ရှိရင်တော့နောင်နဲ့ပေါင်းညာစွာဒီအကျိုးဆက်ဆက်ခံစားနိုင်ဖွယ်ရောက်ဖွယ်ရှိတာပေါ့နော်ဟုတ်ကဲ့ပါဒီလအထက်မှာလည်းဒီရှမ်းတက်နတ်တက်ကတိုက်ပွဲဖြစ်သွားတယ်ပေါ့နော်တည်င်းကလည်းကြားလာတယ်တစ်ဖက်မှာလည်းဒီရှမ်းလူငယ်တွေက conference တစ်ခုလုပ်သွားတာတွေ့ရတယ်ပေါ့နော်ဒီရတယ်ဒီဟာကရောဒီလူငယ်တွေကရောတော်လည်းရေးပုံစံတင်းနဲ့ထွက်လာဖို့လားလာနေရှိလားပေါ့ပြီးတော့ဒီရဲ့ conference မှာတွေရောသူတို့ဒီဆွေးနွေးပွဲကောအတက်အားရကျင်းတ်ဖို့ကျင်းတ်တာတွေရောရှိလားပေါ့အဲ့ဒီဒါချုပ်နေနေရောဘယ်လိုမြင်လဲပေါ့ဒါတီတီပပလူငယ်တွေရဲ့ရလတ်ဆွေးနွေးပွဲရလတ်ကတော့ကျွန်တော်တို့လည်းမကြားသိရပါဘူးတီတီပပဒီလူငယ်တွေကဒီဟာလိုအပ်တယ်ဒီဟာဖြစ်ချင်ပါတယ်ဆိုတဲ့ဟာကတော့မကြားသိဘူးဒါပေမဲ့လူငယ်ရဲ့စိတ်တန်ညာပေါ့နော်စိတ်တန်ညာကတည့်ချက်တတိုင်းပြည်လုံးကစစ်ကောင်စီကိုတော်လာနေတဲ့အချိန်မှာတို့ရှမ်းနတ်တက်ကတမျိုးတဖုံရက်နေပြီးတော့မှအချင်းချင်းကတော့ပြန်တိုက်နေတယ်ဆိုတဲ့ဟာကအားကိုးလို့မရဘူးဆိုတဲ့လူမြင်တွေရဲ့ခံစားချက်ကစိတ်ပိုင်းဆိုင်ရာထိခိုက်မှုကတော့ခံစားနေတယ်ဒီအပေါ်ကိုအခြေခံပြီးတော့မှလူငယ်တွေထဲမှာလည်းဟာဟိုဖက်ရက်တီတဲ့အဖွဲ့ဒီဖက်ရက်တီအဖွဲ့ဆိုပြီးတော့မှအဲ့လိုမျိုးနဲ့ရှိကောင်းရှိနိုင်တယ်ဒါပေမဲ့ခုနကတော့ပြောတယ်လို့ဒီရှမ်းလူမြင်တွေအများစုကရှင်းပြောလို့ရှိရင်ရှမ်းရဲ့လူမှုအတိုင်းဝိုင်းကလေဘုံကြီးကြောင်းတွားမယ်ရှင်ပြုတ်ပွဲလုပ်မယ်ပတ်စံမရှိတော့မှအကျွေးတင်ခံပြီးတော့မှရှင်လောင်းပွဲတွေလုပ်တယ်ဒီအမျိုးသားရေးဖက်မှာအဖက်ဖက်မြင့်ကြံခဲ့တယ်မြင့်ကြံခဲ့တော့အဖက်ဖက်မြင့်ကြံခဲ့တော့လူငယ်တွေရဲ့စိတ်တက်ပိုင်းခွန်အားရေးစွမ်းတက်တိတွေပါတွေကလိုအပ်ချက်တခြားတွေလူငယ်တခြားမျိုးနွယ်စုတွေကလူငယ်တွေနဲ့ရှင်လို့ရှိရင်အဲ့ဒါကွာခြားနေတယ်လို့တော့ကွက်ကွက်ကွင်းကွင်းကတော့မြင်ရတာပေါ့နော်။ဘာလို့ကွက်ကွက်ကွင်းကွင်းမြင်ရလဲဆိုတော့ဥမာဒီစကိုင်းဖက်မှာပန်လောင်းဖိုင်ခွန်းမြန်ပိုင်းအဲ့ဒီဒေတာဖက်မှာလူငယ်တွေကဒူမီတနတ်တွေနဲ့ဒေါ်လာရေးစဝင်တာပဲ။အသက်16နှစ်18နှစ်ကစဒေါ်လာရေးထဲပါဝင်လာတာပဲ။မရှိတဲ့ကြားထဲကနေဒီဒူမီရိုးရာတနတ်တွေနဲ့စစ်အာဏာရှင်ကိုဒေါ်လာတိုက်ခိုက်တာပဲ။ဒါနဲ့ဒီရှမ်းလူငယ်တွေအများစုကတော့ညောနေတာပေါ့နော်ဘယ်ဖက်ပါရမလဲဘယ်တက်ထက်တိုက်ရင်ငါတို့ပါမလဲနောက်ဆုံးကြတော့တတတ်မှစစ်ကောင်စီကိုမတော်လန်တော့မတိုက်ခိုက်တော့သူတို့ကလည်းစိတ်တက်ကြစိတ်ပိုင်းဆိုင်ရာထိတယ်ဟာဒီတက်တွေကအင်အားစီးပြီးတော့မှငါမတိုက်ဘူးကွာဆိုတော့စိတ်ပိုင်းဆိုင်ရာထိတော့ကျွန်တော်တို့လည်းတော်တော်စိတ်မကောင်းဘူးဒီကိစ္စပေါ့နော်ဒါကြောင့်မလို့ဒီလက်ရှိသွားနေတဲ့ပုံစံကတော့ကျွန်တော်အမြင်ကတော့လူငယ်တွေလည်းဒီဆွေးနွေးသူတို့ဒီလူငယ် conference ကနေတမျိုးတစ်ပုံသင်ခန်းစာရောက်တာလိမ့်မယ်တက်ဆိုင်တဲ့အဖွဲ့အစည်းတွေလည်းသူတို့တိုက်တွန်းချက်ဒီတိုက်တွန်းကောင်းတိုက်တွန်းသွားပါလိမ့်မယ်အဲ့လိုနေထားတော့မြင်မိပါတယ်ဟုတ်ကဲ့ပါ
ီနောက်ထပ်တစ်ခုကတော့ဒီပေါ့နော်ကချင်ပြည်နယ်မှာဆိုတိုက်ပွဲတွေကဖြစ်လာတယ်ပေါ့နော်စကိုင်းတိုင်းကချင်ပြည်နယ်တော်ဝက်ဖြစ်လာအခုဆိုရင်ဒီ KIA ကနေစစ်ကောင်စီနဲ့တိုက်တာကဒီရှမ်းမြောက်နယ်ဆက်ဖက်ထိကိုရောက်လာပေါ့နော်ဒီနန်ခမ်းမန်စီပေါ့နော်အဲ့ဖက်ထိကိုရောက်လာတဲ့အတွက်ဒီဟာကတိုက်ပွဲကရောရှမ်းမြောက်ဖက်ကရောဘယ်လောက်ထိရက်ခတ်လာနိုင်သေးလဲပေါ့အဲ့ဒါဒီစစ်ကောင်စီကိုတော်လှန်တဲ့တပ်ကတော့အနိုင်ရနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့ ကွင်းကွက်ကွက်ကြီးကိုမြင်ရတယ်တိုက်တဲ့အဖွဲ့အတိုင်းကိုအနိုင်ရတယ်မြို့ကိုပိမ့်နေဆိုရင်တော့မှအဲဒီဒီချာချာလှုပ်လို့ရှိရင်ကောင်းကောင်းသိမ့်နိုင်တဲ့အတွေ့အကြုံလေးတွေတမိုင်းတသိန်းလေးတွေကျွန်တော်တို့ဆက်တိုက်ရင်းကိုပဲကြားနေရတယ်အခုဆိုရင်ရခိုင်ပြည်မှာဆိုရင်သုံးပုံဆိုရင်နှစ်ပုံလောက်ကရခိုင်ရခတ်တပ်တော်ကလွှမ်းမိုးလာနိုင်တဲ့အနေထားရှိနေတယ်တို့တို့ပဲဒီ KIA ကလည်းသူစစ်စင်နွဲနဲ့တိုက်ပွဲတိုင်းမှာအောင်းနိုင်လာခဲ့တာကိုတွေ့တယ်ခုနကတော့ရှမ်းပြည်မြောက်ပိုင်းမှာဖြစ်တဲ့ပြဿနာနဲ့ချိန်ထိုးမယ်ဆိုရင်တော့ဒါက KIA ကတော့သူကဘာဖြစ်ဖြစ်ဒီမြောက်ပိုင်းရှမ်းပြည်မြောက်ပိုင်းပြဿနာကိုပေါ်ပေါ်ဆက်ဆက်ထားလို့မရအောင်ဆိုတဲ့ဟာတော့ KIA တော့တတိနဲ့တော့အမြင်ရှိနေတဲ့စကားကိုကျွန်တော်တို့တွေးရပါတယ်နော်ဥမာဒီကတဲ့ဒုံလေးရက်ကပဲရှမ်းပြည်မြောက်ပိုင်းမှာရှိတဲ့ KIA ရဲ့အလံကို MNDA ကဖြုတ်ချတယ်ပြီးတော့ KIA စစ်သားကလည်းဒီအဲ့ဒီဟာကိုပြန်ပြီးအခြေတင်ပြောပြီးတော့မှအလံကိုပြန်ရအောင်တင်တယ်အဲ့လိုမျိုးပေါ့နော်တာခတီကအဖျားမှာပုတ်တိုက်မှုရှိနေတော့KIA ရပေါ်တန်းတန်းထားမှာမဟုတ်ဘူးသူကသူပဲဒီလာရှိုးနမ်သူကနေနမ်ခံရောက်တဲ့ဒီဖြတ်လန်းအကွင်းလားအတိုင်းဆိုရင်လည်းဒီ GIA တက်တယ်ချထားတဲ့ gate တွေရှိတယ် SAB ချထားတဲ့ gate တွေရှိတယ် TNL လေးကအားတာလာတော့အဲ gate တွေအင်အားနဲ့ဖြုတ်ချတယ်အဲ KIA ကလည်းခံရတာပဲအဲသူကလည်းနှခါမခံရအောင်ဆိုပြီးတော့မှဒီတကြောကိုသူကစစ်စင်နိုင်လို့ရှိရင်ဘာဖြစ်ဒီမြောက်ပိုင်းမှာရှိတဲ့ကချင် KIA တက်ကိုသူကအချိန်ခွင်ရှာညှိနိုင်အောင်သူကပြင်ဆင်နေတဲ့ဘောဒါပါလိမ့်မယ်နောက်ပါဆိုတော့ KIA ရဲ့တက်ကလည်းဒီဒေါ်လာရင်းတက်မှာအင်အားအကြီးဆုံး policy အခိုင်အမာဆုံးရက်တီချက်အပြတ်သားဆုံးရန်သူနဲ့မိတ်ဆွေကိုကောင်းကောင်းခွဲခြားဆက်ဆံနိုင်တဲ့ပညာတတ်တစ်ခုဖြစ်တယ်။ဒါကြောင့်မလို့ဒီအင်ဒေါ်တို့စကိုင်းတို့ဒီအဲဒီချင်းနဲ့စကြည့်တော့မှ KIA ကဒီ PDF စစ်ကြောင်းကိုဦးဆောင်နိုင်တယ်။အဲကြောင့်မလို့ KIA ကဒီရှမ်းပြည်မြောက်ပိုင်းမှာဖြစ်နေတဲ့လူမျိုးစုလက်နက်ကိုင်အုပ်စုကြားထဲမှာသူကတော့ပေါ့ပေါ့တန်တန်သူထားမှာမဟုတ်ဘူး။SAPP ကတော့ဒီလိုမျိုးဖြစ်သွားတော့ကျွန်တော်တို့တော့မှဒီဘာလို့အောက်မေ့မိလဲဆိုတော့ရှမ်းစောပါခေတုံးကပူချုပ်အောင်စန်းနဲ့ရှမ်းကောင်းဆောင်တွေနဲ့ဘူးတွဲပြီးတော့မှရဲဘော်သုံးချိတ်ကိုထိုင်းနိုင်ငံဘန်ကောက်မြို့မှာစောက်ဖွဲ့တယ်။ဒါပေမဲ့ရှမ်းတပ်ကိုဖွဲ့ဖို့ကြတော့မေ့အင်အားဖြည့်ဖို့မေ့ပူချုပ်အောင်စန်းရဲ့ဗမာတပ်ဗမာတပ်မတော်ကအင်အားကြီးထွားလာတဲ့အချိန်မှာရှမ်းပြည်မှာကရှမ်းစောပွားတွေကကောင်းပေါင်းမီရဲပဲရှိတယ်ကောင်းပေါင်းနေပလိတ်ပဲရှိတယ်။ဟော်နန်းကိုစောင့်တဲ့ပလိတ်အရှင်ပဲရှိတယ်။ရှမ်းတက်ကိုမထူထောင်နိုင်ခဲ့ဘူး။အဲကြောင့်အာနာသိမ်းပြန်တော့လေကောင်းကောင်းခံလိုက်ရတယ်။ကောင်းကောင်းခံလိုက်ရတယ်ရှမ်းစုံဘွားတွေကဒီပေါ့ပေါ့ဆဆနေတာလေနော်။ကောင်းကောင်းခံရတော့ဒီဦးနေဝင်းတက်ကရှမ်းစုံဘွားအားလုံးကိုကြက်လိုဝက်လိုဖမ်းပြီးတော့မှထောင်ချပလိုက်တယ်။ဒါတွေကရှမ်းတော်လန်ကြီးမှာအတွေ့အကြုံရှိပြီးသား။အဲတော့လက်ရှိအနေထားအရကျွန်တော်တို့လေ့လာကြည့်မယ်ဆိုရင်ဥပမာယူကရိန်းနဲ့ရုရှားဆိုရင် drone ကရေအောက် drone တောင်မှသွားအသုံးပြုပြီးတော့မှတင်ဘောကိုဖြတ်နေပြီ။ဒီဒေါ်လာရေတက်မှာအခုလောလောဆယ်ကအခုဒီတနည်းနည်းအထိက drone တက်ကိုကောင်းကောင်းမွန်မကင်နိုင်တဲ့တက်ကရှုံးနေမှာပဲ။အရှုံးပြနေမှာပဲ။အခုတလောတောင်မှစစ်ကောင်စီကဒီဘယ်နိုင်ငံထုတ်တဲ့ drone ကိုအသုံးပြုပြီးတော့မှ corporate ဘက်မှာ drone တက်ကိုစစ်စီရေကောင်းကောင်းတံပြန်ထိုးစစ်စင်လို့နေတယ်။အဲ့တော့ဒီတိုင်းရင်းသားတော်လိုက်ရက်တက်မှလည်းကိုလူမျိုးကအမှန်တကယ်ကွာကွယ်လို့တဲ့စိတ်ထားနဲ့ဆိုရင်တော့ဒီဘေဟာကရန်သူဘေဟာကမိတ်ဆွေဆိုရဲခွဲခြားပိုင်းခြားတက်တဲ့ဟာချမှတ်နိုင်လို့ရှိရင်မိတ်ဆွေ policy လည်းချမှတ်နိုင်လို့ရှိရင်ကျွန်တော်ထင်တာကတော့အဖက်ဖက်ကနောက်မကျသေးဘူးလို့မြင်မိတယ်။အတိတ်ကကတော့တတိုင်းပြည်လုံးကလူထုကိုနဲ့ကုတ်နေတဲ့စစ်ကောင်စီကိုတိုင်းပြည်လုံးကနေတံပြန်ပြီးတော့မှတော်လာနေကြတယ်ဆိုတော့ခုနကတော့စစ်ကောင်စီကိုမတော်လာတဲ့အဖွဲ့တွေအချင်းချင်းတိုက်နေတယ်အဲ့လိုဆိုရင်တော့သူကလူထုထောက်ခံမှုကတရက်ပြီးတရက်ကြာနေမှာပဲနောက်ဆုံးကတော့
လူထုထောက်ခံမှုမရှိလို့ရှိရင်ဘယ်တမ်းမှယက်တည်နိုင်မှာမဟုတ်ဘူး။အာမတော်လာနဲ့အတူတူမရှိရင်တော့ဘိုးကောင်းနေပြီဆိုတော့ရှမ်းသူထုခံစားချက်ကတော့ရှိနေပြီပေါ့နော်။ကဲပါ။အာနောက်တစ်ခုကတော့ကျွန်တော်တို့ဒီရှမ်းပြည်အရေးပြောရင်တော့ကြာခင်သိစားတော့လက်လို့ပါပေါ့နော်။မေ့လို့မရပါဘူးနော်။ဒီရှမ်းမြောက်မှာဆိုရင်ဒီတရုတ်နေနေမှုကြောင့်ဒီကြာခင်တွေကအာခရီးဘက်ကိုရွှေ့ပြောင်းသွားတာတွေရှိရလို့လည်းပြောတယ်တစ်ဖက်မှာဆိုရင်စစ်တပ်လက်အောက်ခံမြေချဆောင်တဲ့ BGF ကောင်းဆောင်ပုံမူကြီးစောဖြစ်သူနဲ့သူဒီပေါ့နော်အာစိုင်းကျော်လာဆိုတဲ့နာမည်တစ်ခုကထွက်လာတယ်ပေါ့နော်ဒီကအမေရိကန်ရဲ့ United Institute of Peace ပေါ့နော် USIP ကနေပြီးတော့ဧပြီလ22ရက်ကစာတမ်းတစ်ခုထုတ်လိုက်တယ်အဲ့ဒီမှာကလူတွေကစိတ်ဝင်စားတာစိုင်းကျော်လာဆိုတဲ့နာမည်ကိုစိတ်ဝင်စားကြတယ်ပေါ့နော်ဆိုင်တီရှမ်းတယောက်က BGF နဲ့ပြန်လို့များခိဆက်နေလဲဆိုတာလေးပေါ့နော်ဒီဟာရောကိုဆိုင်မွန်တီတလောက်နည်းနည်းလောက်တော့ပြောပြပေးလို့ရတာအမှန်တော့ဒီတရုတ်တွေတရုတ်ကိုမျက်နှာဖြတ်စေတာကတရုတ်ကိုကဘာမှာအဲဒီလူလိန်ကိုင်းတရုတ်လူလိန်ကိုင်းကြောင့်တရုတ်ဒီအင်အားကြီးလာတဲ့တရုတ်ကမျက်နှာတော်တော်ပြက်သွားတော့သူကအဲရတဲ့နီးနဲ့ဒီဂျာဖြန့် online ငွေလိန်ကိုင်းကိုမရမကဖြတ်နေတာအခုဒီတစ်တုံညာမြေကွန်စစ်စင်ကြီးရလဲဒီကိစ္စနဲ့ပတ်သက်ဆက်နွယ်ပြီးတော့မှလူလူလက်နဲ့ရင်အားထောက်ပံ့နေရပြီးတော့မှကိုပိုင်းနေမြေတွေထူထောင်လာတာကိုဒါအသက်တွေပဲဒါပေမဲ့လက်တွေ့ကတော့ဒီတရုတ်မြန်မာနယ်စပ်မှာလွတ်နေတဲ့နေရာရှိတယ်အဲ့ဒါကဒီဝတ်တပ်ဖွဲ့တွေနဲ့ပတ်သက်ဆက်နွယ်တဲ့နေရာတယောက်ကတော့ပေါ့အိုက်ပန်းပေါ့အိုက်ပန်းကတော့ဒီတူနာမည်ကဒီပေါ့အိုက်ပန်းဆိုတာကရှောင်းထန်ပန်းရမ်ဒီယိုတတိယနာမည်တစ်ခုရှိသေးတယ်ဒါပေမဲ့ပေါ့အိုက်ပန်းပဲထားလိုက်ပါတော့နော်ပေါ့အိုက်ပန်းတယောက်ရှိတယ်နောက်ပြီးတော့မှနောက်ထပ်တယောက်ကခေါ်ချွန်းထန်ခေါ်ချွန်းထန်ဟုတ်ချင်တယ်တူရတဲ့နာမည်ကရှောက်ရန်ပန်ရှောက်ရန်ပန်ပေါ့နော်ဟောချွန်းတင်နဲ့နာမည်တစ်ခုရှိတယ်ဟောချွန်းတင်တို့မဟုတ်ရှောက်ရန်ပန်နောက်ထပ်တယောက်ကတော့ပေါ့အိုက်ပန်ဒီနှစ်ယောက်ကတရုတ်ရဲ့လိုလားတဲ့ဒီအကြဖြန့်ထိတ်ပိုင်းပုတ်ကိုထဲမှာတရုတ်အထူးလိုအပ်နေတယ်ဒီနှစ်ယောက်ကဝမ်အရင်တုန်းကဒီပေါ့အိုက်ပန်ကမင်းပေါ့ရဲ့မြို့နယ်အုပ်ချုပ်ရေးမှုမင်းပေါက်ခရိုင်အုပ်ချုပ်ရေးမှူးပေါ့အပန်းကအခုကခေါင်းဆောင်ရဲ့ပေါ့ယုံရှမ်းရဲ့သူတူတော်မောင်အခုသူကပြတ်နေတယ်သူကပြောင်းနေတော့ဒီကတချို့ကပြောတယ်ဒီတောင်ရှမ်းပြည်တောင်ပိုင်းနယ်မြေကနေဗီဒူစစ်ထဲကိုဗီဒူစစ်နယ်မြေထဲကိုရောက်လာတယ်တချို့ကတော့ပြောတယ်ဒီရွှေကုတ်ကိုတို့ရထိုက်ဒီမြို့တက်တို့အဲ့ဒီဖက်ရောက်သွားတယ်လို့ပြောကြတယ်။ဒါကြောင့်မို့လို့ဒီဂျာဖြန့်ရဲ့စစ်စင်ရေးကဟိုဘက်ကိုဥတည်သွားတာ။ဟိုဘက်ကိုဥတည်သွားတယ်ဆိုတော့ဒီဂျာဖြန့်တိုက်ဖြတ်ရေးကလက်ရှိနေထားရကတော့မပြည့်ပြတ်သေးဘူးလို့တော့ယူဆရတယ်။ဒီစိုက်ကျော်လာဆိုတဲ့ပုံကတော့အမှန်တော့ပုံမိုးချုပ်ပုံမိုးစိုက်ကျော်လာပါ။ပုံမိုးစိုက်ကျော်လာဆိုတာရှမ်းတိုက်ရဲ့တိုက်ရင်မျိုး။ငကိုကလေးကဒီအဲ့ဒီမန်နပလော KNU နဲ့နေဖြစ်မှာဒိုင်းရင်တာတော်လိုင်းရေးတက်တယ်မဟာမိတ်ခွဲကြတယ်မဟာမိတ်ခွဲကြတော့ SSPD ကနေပြီးတော့မှတက်စီလွတ်ပြီးတော့မှအဲ့မှာဆက်ဆံရေးအနေနဲ့တက်ရင်တော့ထားတာတက်ရင်တော့ထားတော့စိုက်ကျော်လာတော့ပဲခေတ်တုန်းက1990နောက်ပိုင်းရောက်သွားတဲ့ပုံပုံလို့တော့ခံမှန်းလို့ရတယ်ကျွန်တော်လည်းအသေးစိတ်တော့မသိဘူးဒါပေမဲ့ဒီရှမ်းတက်ရဲ့တက်ငုံအနေနဲ့အဲ့ဘက်မှာဘူးပဲလှုပ်ရှားတာအခုရခိုင်လိုပေါ့ရခိုင်ကကချင်မှာလည်းလှုပ်ရှားတာတွေရှိတယ်ရှမ်းပြည်မြောက်ပိုင်းမှာလည်းလှုပ်ရှားတာတွေရှိတယ်ရခိုင်တက်တွေပေါ့နော်အဲ့လိုပေါ့အဲ့လိုပဲရှမ်းတက်ကလည်းအဲ့ဒီထက်မှလှုပ်ရှားတာဒါပေမဲ့2009 2010အဲ့ကာလတုန်းကနာအဖကငင်ချဆောင်တက်တော့မဟုတ်ဘီဒူစစ်အတွင်ပြောင်းခန့်လိုက်တော့တစ်ဖက်ကလည်းဒီ SFPP ရဲ့ခေါင်းဆောင်နိုင်ရကကြီးပူချုပ်စထန်ကထောင်တန်106နှစ်စစ်ကောင်စီကစစ်ကောင်စစ်တက်ကဖမ်းဆီးပြီးတော့မှထောင်တန်နှစ်นี่อย่าจอปี้ไล่တော့ SSPP อ่ะ2ชั้นกวยรอดတယ်တချမ်းကဘီဒူစစ်ဖြစ်သွားတယ်တချမ်းကတော့ဒီအဲ့တုန်းကတော့ဘုံမူကြီးဘန်ဖာပေါ့အခုကတော့ဒုတိယဘုံချုပ်ကြီးဘန်ဖာကနေတမဟာတစ်ကိုဥဆောင်ပြီးတော့มา SSPP ကိုပြန်ထူထောင်တယ်2010လုံးကအခုဆိုရင်14နှစ်မြောက်ပေါ့အဲ့တော့အဲ့ဒီရှမ်းတက်ကဒီကရင်နယ်မြေဖက်ရောက်သွားတာအဲ့ထက်ကြာတယ်14နှစ်ထက်မကအောင်အဲ့ဖက်မှာရှိနေတယ်အာသူတို့တွေကဒီရှင်းပြောလို့ရှိရင်DKBAကရင်ဗုဒ္ဓဘာသာသူတည့်ရေးတက်ကထစ်တက်နဲ့ဘူးတွဲလှုပ်ဆောင်နေသူတို့ကအက်တက်အဲ့ဒီတက်ခွဲထဲမှာပါတယ်စီးပွားရေးတွေလှုပ်တယ်အဲ့ဒီဘက်မှာဒီစီးပွားရေးတွေဒီဖြစ်ပြီးအတွက်စီးပွားရေးတောင်ကုန်ခံလို့တော့ပြောလို့ရမလားတော့မပြောတတ်ဘူးเนาะအဲ့ဒီဘက်ကလည်းကျွန်တော်တို့ issue မဟုတ်တော့တီတီပပ
တည်တည်ချာချာလိုက်ထားတဲ့တည်င်းအချက်လည်းမဟုတ်တော့စီးပွားရေးရှာပြီးတော့မှ DKBA ကိုတစ်စိတ်တစ်ပိုင်းထောက်ပံ့ပေးနေတဲ့ရှမ်းတပ်လက်ကျန်ရှမ်းတပ်လို့ပြောလို့ရတယ်အဒီမြောက်ပိုင်းတပ်နဲ့ချိတ်ဆက်မှုကတော့ကျွန်တော်လိုက်လံပြီးတော့မှလက်မင်းကြီးတလောက်ကတော့ချိတ်ဆက်မှုကတော့ပြက်တလောက်ဖြစ်နေပြီလို့ကြားတယ်အဲ့လိုမျိုးအနေထားပေါ့နော်ဒါကြောင့်မလို့ဒီဘုံဘုံစိုက်ကြော်လာကအဲ့ဒီအပိုင်းမှာရောက်ရှိနေတာလို့ဟုတ်ကဲ့အစားအဆုံးကြည့်ပြီးလို့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ